မင်္ဂလာပါရှင်ຫນွေဦး Family Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်เนาะဒီကနေ့မှာတော့ဆရာညီမင်းညိုရဲ့ຫນွေဦးလုံငယ်ဆိုတဲ့ကြံရလေးကိုဖတ်ပြပေးมาဖြစ်ပါတယ်ရှင်နားဆင်ခံစားပေးကြပါဦးเนาะຫນွေဦးလုံငယ်နိုင်ငံရေးသမားတွေ ዋ ဒဖြန့်နိုင်လိုက်လုတ်တယ်ပြောရအောင်ငါတို့ကစင်ကြင်ညာမရှိတဲ့ပညာမဲ့တွေသာနှစ်ပေါင်း80ကျော်ဖြန့်လာတယ်မင်းတို့စက်ဝါဒကရောအခုငါတို့လူငယ်တွေကြာရေပန်းစားလို့လားဝါဒဖြန့်နေဆိုတာမှန်ကန်မှထိရောက်မှုရှိတယ်ဆိုတာဒင်းတို့ခုထိမသိသေးတရားညှ့ကြတဲ့ဝါဒဟာမပြန့်လဲပြန့်တယ်ဆိုတာဒင်းတို့ခုထိနားမလည်သေးလူငယ်အတန်နဲ့လူငယ်အလန်ဟာတောင်နေရန်တွေမကထောင်နေရန်တွေကိုပါထွင်းဖောက်အနာဂတ်ကိုပြစ်ပေါက်စိုက်ပျိုးနိုင်တယ်ဆိုတာဒင်းတို့ခုထိမရှိမိသေးကြာရှုံခန်းဆိုတာအာနာရှင်မှန်သမျှသိမ့်ရမယ်ဆက်ပဲအောင်မြင်မှုဆိုတာလူငယ်တွေကိုယ်တည်းမပြည့်စည်နေတဲ့သွေးပဲညီမင်းညို့ဟုတ်ကဲ့ပါရှင်ခုဆိုရင်တော့ဆရာညီမင်းညို့ရဲ့ຫນွေဦးလူငယ်ဆိုတဲ့ကြံရလေးကိုဖတ်ပြလို့ပြီးပါပြီရှင်အဆုံးထိနားဆင်ပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်เนาะနောက်ထပ်အစီအစဉ်သစ်တွေမှာပြန်လည်ဆုံတွေ့ကြမယ်เนาะ